ကျော်ရအဲ့လိုမဟုတ်ဘူးเนาะမင်္ဂလာပါနော်ကိုမျိုးကိုကိုထိုက်အပြည့်နဲ့ဝန္နာရှင်ညီကိုတိုင်းကိုချစ်တဲ့တင်ပါတယ်ရောက်ခွင့်ပါနော်ကျန်တဲ့ပွဲစဉ်ကြီးကြီးရအောင်ပြင်ပြကြလာပါနော်သာသမားတွေလက်ဩပါလွေပါလွေပါတို့ရအောင်ပါလက်ဩစားတဲ့ချိန်မှာလက်ဩပါလက်ဩစားလိုက်ပါနော်ဟုတ်ပါတယ်လီမိုထိုးပါချူပါတော့အောင်းလုံးကောင်းပါဟုတ်ပါဟုတ်ပါဟုတ်ပါတကယ်ဟေးဒါပဲဖိုက်ချိုင်တိုင်ပါပဲစားပစ်ချိန်မှာလက်အောပါဗျာနော်လက်အောပါကတော်တော်စားပစ်ပြရပါဘူးတော်တယ်စားပစ်ပါဟုတ်ကဲ့ပါမောင်တင်ကြော်ရေးအာဒီပါအာဒီပါဟေးကိုယ်ပြာဘလူးတေထားပြီးငတဲ့ကာမီဟုတ်ပါရဲ့ဟုတ်ပါရဲ့ဒီကနေ့ကတည်းကဟုတ်ပါဟုတ်ပါဟုတ်ပါဒါမှမဟုတ်ဘူးဒါမှဆယ်သိန်းခါတယ်ပါတော့သိန်းသိန်း15သိန်းတော့ဟုတ်ပါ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 
ူလာတယ်ပါပါဝမ်းလဲဆောက်ပစ်ချိန်မောတော်တယ်ဆောက်ပစ်ပါဗျာနော်နော်ဝမ်းလာပါနော်ဝမ်းလာပါရာဒီဝါရာဒီဝါဟေးပါတူချီလက်ဝမ်းပါလက်ဝမ်းပါလက်ဒီဝါဘယ်တော့ကလူလူရေဝမ်းလဲစားပစ်ချိန်မောတမက်ရဖို့တော့မနေရုံးကန်နေရတယ်နော်ဒီနေ့တင်းတင်းရတော့တကယ်ဟုတ်ကဲ့ပါရာဒီဝါဒင်ဂျာတင်းနေတင်းပါပဲနော်ဒါပဲတောင်းနေလဲဘလူးကောင်းလာတဲ့ကိုသေးကန်ရပါမှုသွားပြပြီဘလူးကောင်းပါရဲ့ဗျာဘလူးတက်တော့တော့စားပစ်ချိန်မောတမက်ရဖို့တော့လွယ်နေတော့မရဘူးပဲโอเคပါကြော်ရည်နာမည်ပြောင်းပါဘူကုန်းပါညာနော်မလောက်ဝါမှာနော်ကိုစောတန်ဟေးမဝမ်းလက်ပါโอเคပါငင်းလေးဟေးဟုတ်ကဲ့ပါဗျာဒါပြီးတော့ဝါရွင့်ပြိုင်ပွဲရှိပါတယ်နော်ဒီကဘူးတော့မှာဟေးပေါ်ဟင်းစားပစ်ချိန်မှာလောက်ဝမ်းပါပဲနော်ကျွန်တော်ရဲ့အကြောင်းရင်းချစ်သူပေးပါတယ်နော်ဘောလုံးပေါ့ဘောသနာပါတဲ့ညီကိုများဝိုင်းဘက်မှာနော်ကျွန်တော်ရဲ့ပရိုမိုကုတ်လေးနဲ့ဝင်ရောက်ကောက်ခွင့်ကစားလို့ရပါတယ်နော်ဘောသနာပါတဲ့ညီကိုအတွက်ပဲပြောတာပါဦးစင်းအောင်ကြီးဓမ္မကံပါဗျာမကူ1 over ပါပဲနော်ယုံကြည်စိတ်ကြတော့ကစားလို့ရပါတယ်ဝိုင်းဘက်မှာလေနော်လုံးလုံးသွားတာပြင်းနေနော်မကူ1 over မကူ1 over
ออกซิเจนยอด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 ဖြစ်သွားပြီကနော်အကြောင်းခါဝဲတင်တမလူတို့တင်ရတော့တမက်အသာနဲ့ဥဆောင်သွားပြီကနော်မတူဝမ်းမှာဒီကောင်ကဆက်ပွဲမရှိပါဘူးကြည့်ရပါဝမ်းမှာဟေး1 2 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 1
ไอ้ฉันเอาไปมาวนท่าเลยอ่ะเนาะประตูจริงเลยฉันเอาตีไอ้เสียไว้สูบอยู่เนาะฉันเอาเจลี่กันคู่มาวนเยอะเอามันเล่นบาไปแบบเนาะเจลี่กันคู่ที่มาวนไล่บาคู่จะได้ใครเยอะกว่าเลยไหมเนาะเจลี่กันวนไล่บาเนาะฉันเอา TAS 1H สูบเลยโปรโมก็เลยเยอะกว่าเลยไหมเนาะโอเคว่ะมาคุยเจ้าสุดยอดตัวยังยันดีจะโชว์อยู่อ่ะเนาะยันดีจะโชว์อยู่อ่ะเฮ้ยมีวาพิบายเนาะมีวาพิบายเนาะแม่ตัวนี้ก้าวไปเนาะดูเองอาชีพดูจะได้อาชีพเราจะได้ดูยากจะได้ดูยากไปเนาะอาชีพดูလေတော့ပြန်သွားပါလိမ့်နော်မေယလေတော့နဲ့တောင်ဝတင်းရတော့လေတော့ပေါင်းတင်းရစတုဒ္ဓတောင်ဝတင်းရတတရရရှိသွားပါလိမ့်လေနော်ဟုတ်တယ်လောက်ပွဲလာဟုတ်တယ်ကိုထဲကျော်လာတော့ရှိရတယ်ပြည်ပါရပါဘေအဲ့ချိန်မှာ3 1မှာပါနော်။ဟုတ်ကဲ့ပါကိုတော်စင်လိုက်နော်။ဝါသနာပါတဲ့ညီကိုအတွက်ပဲကျွန်တော်ကြော်ညာပေးတာပါနော်။ဟာကျွန်တော်လည်းစပွန်ဆာပေးတဲ့ကုမ္ပဏီဆိုတော့နော်။ဟုတ်ကဲ့ပါလေ။ဟေး။အချောင်းကျူးညာနေတယ်။1 3စားပေးချိန်မှာ1 3ပါနော်။1 3ပါပါ။ကျွန်တော်စားပေးပါလား။စားပေးပါလေ။ကျွန်တော်3ပါကျူဂျူရကျုံခိုင်းပါလေဗျာဒီကောင်လေးလည်းကျုံနေပါလေဒီအမိုက်တွေစားပေးချိန်မှာစားပေးချိန်မှာပြူပါမှာနော်ပြူပါပါဗျာဟောချင်းမွေးမရေးလာတော့ရလာရပါလေနော်ဘောလာမြန်နှစ်ပွဲပြတ်နိုင်သွားပါဗျာနော်ဖန်အောင်နော်ခုနလေးတတရပထမဘလူပွဲပါနားဟင်းနဲ့ကြက်ကြော်တယ်ကြက်ကြော်တာပြည့်ငတ်ကြော်တာပြည့်လာနော်ဒီလေးပေါ့ခင်ဗျာ1 3စားပေးချိန်မှာเนาะညာ1 3ပါเนาะကျောင်းဆရာတင်ရရမတတ်မှသေးပါဘူးသူ့ရဲ့တူရေတွေ့တယ်တွေ့တယ်ကျောင်းဆရာကလည်းတွေ့တယ်1 3ပါလမ်းပြလိုက်လမ်းပြလိုက်အမ1 3ပါစားပေးချိန်မှာ1 3ပါစားပေးချိန်3 1မှာနော်1မှာကိုရဖမ်းမှာပဲနော်သူကအစိတ်ပါလို့ဒုတိယဆောင်တာပါနော်ဒါမှဆောင်တာပါတန်လေးမလုပ်ဘူးပြနော်ကိုနားဝင်ဟုတ်ကဲ့ပါကျွန်တော်ကိုထဲမှာလာမထဲမှာလာတော့ဒါမရှိပါဘူးနော်ဟိုကဲ့အောင်လိုက်ပြီးတူကြလက်ခံဒီပါပြီကြေးပြီးသွားပြန်ပြီမကိုဝမ်းဖြစ်သွားပြီနော်ဖြစ်သွားပြီနော်ဟုတ်ပါဘူးနော်ဟဲ့လိုက်ရရှယ်လေးအသေးလေး comment လေးရှင်းအပေးလို့ရပါနော်ဒါဆိုကျွန်တော်ရဲ့ပတ်ကြောင်ချစ်သူပေးလို့လဲ follower လေး like လေးလုပ်ပြီးအပေးကြပါအောင်ဗျာဟုတ်ကဲ့ပါကိုဘောင်းကျေးဇူးများတင်ပါတယ်နော် share လေးပေါ်ပါတယ်ဆုံးတာနိုင်နိုင်ဟိုကမလုပ်ဘူး1 4 save ချိန်မှာ1 4ပါ
ခံမှာဗျာနော်တောင်ကမနေ့ကလိတ်သုံးအောင်အတင်းနေနော်တတိယလူပွဲမှာတတိယဆုရရှိသွားပါတယ်နော်တောင်ကတင်ရတော့ရှမ်းနေပါလေမှာ4 1မှာဟုတ်တယ်ဆုံးငယ်လေးတော့ကုန်းငုံလာတာနော်ဘုကွာရာသာစုကုန်းမင်းပါဘူးဗျာတကယ်ပါဘူးဗျာဒီရပါရဆိုင်ကိုချက်လာပြီနော်ဟုတ်ပါတယ်ဒါဘူလူပွဲပါတော့1 4ဆောက်ရချိန်မှာသာသမာနာမည်အိုးရဒီဘက်ချော်မျိုးအောင်တူတက်တော်တယ်မှာဟိုဘက်ကက်ဘလူးဟိုတဲချောင်းသားပါဗျာနော်ဟိုတဲကြောက်ပါလေဗျာနော်4 1ပါဗျာနော်မှ4 1ပါဗျာနော်ဟိုဘက်ကချော်နာမည်ကိုချောင်းသားချော်နာမည်ငါကက်ဘလူးချော်နာမည်ဟိုတဲလို့ပြပါလေနော်တရားတော့ကျွန်တော်တို့တာမလို့သိရပါတော့မိသားစုကြောင်းသားမိသားစုကြော်ဤဦးကမိသားစုကြော်ဤခရိုလေးဘာဖို့ဆောက်ချိန်မှာဟုတ်ကဲ့ဝါဖို့ကတော့လဲဆယ်သားတွေပါနော်ကျော်ခရိုကြည့်နေတာကျော်ခရိုကံပြရပါလိမ့်မယ်နော်ဟုတ်ကဲ့ပြီးမာဂျစ်လာမာလေးရခုဒီတော့ကောင်းပါလေဟုတ်တယ်ဖုန်းဝမ်းဆောက်ရချိန်မှာဟုတ်ပါတယ်ဒီပါကြီးကျွန်တော်ဝင်ခန့်သူတို့ကျွန်တော်လည်းသူတို့ခမင်းရသွားပါဆိုလို့ဗျဟုတ်ပါတယ်အကြောင်းစီကဒုညာလုံးသားလေစာပေချိန်မှာ14ပါဗျာနော်14ပါနော်တော်တဲ့စာပေပါဟုတ်ပါတယ်ဗျာဟိုတရားလို့ခွဲယူလို့ပြောတဲ့လူတွေကကြည်ပြားခွဲရဟုတ်ပါတယ်ပထမပွဲပါနော်ကုသိယမွေးဘုဒ္ဓတာနေလဲဆိုတော့ဘုဒ္ဓတာနေစာပေချိန်မှာ41ပါကျောင်းသား၄မှတ်ဒီဘက်ကတမတ်ပါတော့တမတ်ပါ4 4ပါနော်ကိုယ်တော်တို့ရေចောင်းသားတို့ကတန်လင်းမလာခဲ့ဘူးလေเนาะចောင်းသားနဲ့ဖိုးတဲ့နေပါเนาะကျွန်တော်တို့ခွေးပူးနဲ့တင်းစုံနေပါเนาะအဲတော့ကចောင်းသားတို့ရှုံးသွားတာဗျ1 4 service ချင်းတော့1 4ပါเนาะဘုလို့ကတကယ်ဟာတဲ့ကတော့ဘယ်ပါလဲဟောက်ကိုရေးတယ်ဘယ်လိုလဲနေလင်းမာပါပါအထပြောင်းလိုက်ခင်ဗျမလို့တော့ဗျာ4 1 service ချိန်မှာတိုင်းအောင်ခေါ်တော့ပါဗျာနော်ဟုတ်ပါတယ်ထူးထူးပပွဲပါနော်ပပွဲနေပါဒီဘက်ကကျွန်တော်တို့တော်သေးတယ်တော်တော်ဆောတော်စီဒီတဲ့တော့ဒီတော့ဘာကပလူအသေးချောင်းပါဘာဒီကောင်တွေကဒီကွတ်တဲ့တဲ့ကဲပါဆောနေပြန်ရအောင်ပြောနေသေးပါဘူးဒီနေ့ပြန်မယ်လို့ပြောနေပြန်ပါတယ်ဘာသာမှာပြန်မယ်လို့4 1 1 4 service ချိန်ပါပဲနော်โอเคပါကိုကျော်ရေးမိုးလေးနဲ့ကလေးကဝေးဝါဖြစ်နေတာဟုတ်ကဲ့ဟုတ်ကဲ့အတိတို့ပြန်သွားပြီနော်အတိတို့မင်းကပြန်ဝဲပြီးလာတယ်နော်တတိယလုပြီးလာတယ်ပြန်ပါဘာပြန်လဲပြောင်းလာမဟုတ်ဘူးဗောက်ရုပ်ဆိုးနေပြောင်းသွားတယ်所以ဒါဒီပွဲကเนาะနိုင်လက
ကဘလို့နိုင်ကဘလို့စူကြည့်ရမှာเนาะကိုရကိုယူပါเนาะခွဲမယူဘူးစူခွဲရောပြန်တက်ပြလိုက်မယ်ညာ34ဖြစ်သွားပြီเนาะညာပြောနေတာအမှကြောက်ပါเนาะကြောက်လို့ရတယ်ဆိုတော့ကြည့်ဟုတ်ကဲ့ဒီလိုကိုတက်ပွားချိုက်ဘာလို့ရေဆောင်တယ်လို့ပြောတယ်လို့ကြည့်ဒီခွဲကဲကြည့်ကောင်းငယ်တဲ့ကဘသူပထမရသွားတယ်မော်လမြိုင်အတင်းရပါပဲနော်မော်လမြိုင်စီကြံကြောင်းသိုးတိတေးဟာပါဘာကြီးကမပြိုင်ဘူးပြန်တော့ဘာကြီးအိမ်ဆောင်နေလို့ပါမတူစားပစ်ချိန်မှာအတိပုကစလုံးတရသွားတယ်ပြန်တော့မနေရကတော့မနေရဘူးဟုတ်ပါတယ်ဒီကဘူးကတော့လည်းပြီးတော့အဲတော့ချော်ပြီးအောင်ပါတော့လုံးကိုပွဲတယ်လေဝင်သေးတယ်ပေးရပါလို့ဟုတ်ကဲ့ပါဒီပါဒီဆဲပါဦးလို့ဆဲလို့လဲကျွန်တော်ကအရင်ကအမီးလို့မရပါဘူးနော်ကိုစားတဲ့ချိန်မှာမတူကိုဩပါတယ်နော်ဟုတ်တယ်ဗျာကိုဩပါဒီပွဲကဒီနေ့တော့ပြီးတာပါဘူးပွဲကျမှာဗျာဒီပွဲအမှတ်ရတဲ့တင်းနေတင်းစီတာဆိုတော့နော်ဘလူပွဲလည်းဖြစ်တယ်ဒါပေမဲ့ဥပြောင်းနှစ်တင်းကျတယ်ဆိုမှစူကြီးကကိုရကိုယူလို့ရမတ်တာနဲ့ဦးဆောင်သွားပြီနော်ဆင်းဖနိုင်းဆင်းဖမ်လီရေပထမဆုကအသိစိတ်ပါဒုတိယဆုက15သိန်းပါနော်ဒုတာ27လောက်ပဲရှိပါတယ်နော်20နော်20လောက်ပဲရှိပါ19 20ပါအဲကိုပါဟင်းကြီးကျေးဇူးများကြီးတင်ပါတယ်နော်စတာ50ပြည့်တဲ့အတွက်ကျောင်းလိုက်ပွဲမရှိပါဘူးကျောင်းလိုက်တော့လောက်ကင်လောက်ကင်ပါနော်ဟုတ်ကဲ့ပါဟဲ့ဒီကောင်လား fight forward ပုံပွဲပါနော်ခင်းတော့ခွာလိုက်ပါဘာလို့လဲပုံနေစားလိုက်မပေါက်လို့စားလိုက်ပေါက်လို့အချင်းသမားလိုက်ခွာကြတာဗျဟုတ်တယ်ပထမပွဲပါကူဖိုက်ဖိုက်ဖိုးပါဖိုက်ဖိုးပါဖိုက်ဖိုးပါဟောက်ပြရမကြိုက်ဘူးလားကြောက်စီအားကြောက်တမခံမောကူနာတော့တယ်ကြိုက်ပါဘူးไปบาเดี๋ยวบากูมาโอ้จะรอแล้วคุณเมียก้าวมาบ่เนาะโอเคครับโอเคพี่โอเคที่เพิ่งนี่ครับเว้ยโอ้ใส่ไปโซวาไปโซไปโซโอเคครับอ้าวเวปีน่ะเพชรอ่ะเนาะตัวเวปีน่ะတူတော့အပြရားသူကျေးဇူးပါဟုတ်ကဲ့ပါနော်နွေ့နွေ့သွားငွေပြေစစ်ဖို့ပါနော်အသေးခရောတော့ပိုက်မချော်ဘူးဗျာနော်ဘဲချော်တာဖြစ်တဲ့စစ်ဖို့ပါဗျာတော်စင်တော့6မှ6တဲ့တော့ဒိမ့်ပါနော်ဟုတ်ပါတယ်အတိုင်းပေါ်လို့တော့ပါနော်စစ်ဖို့ပါနော်ဟုတ်ပါတယ်ဟုတ်ကဲ့ပါကိုမိုးကြော်ရင်နော်ကျေးဇူးအများကြီးတင်ပါတယ်ဒီရနေ့အားပေးတဲ့အတွက်ဟုတ်တယ်ကျော်ဤဖိတ်ပါကျော်နေဝေါ်ကာဒီမှာလည်းလာဤဖိတ်ပါသူကစီးစမြလိုက်တယ်ဤဖိတ်တော့ဟ
啊，俺还没来，来俺表了。好好好。反正就有几台，叫你我干，拿几台。叫你我干，我感觉就是这个干来的。拿几台，反正没来，对吧？啊，特别，一叫你，就一路过来，喏。อันนี้เนี่ยกูพันตีเนี่ยน้องมอลแมนตีอ่ะมอลแมนตีอ่ะนับวันเพี้ยนเนี่ยปัตมาสุยาชิกาวาเลยกูตีอ่ะช่วยมาสิฟัวตอนนี้ทราบไปป่าวจ้ะน้องทราบไปใช่ไหมฟัวสิบ่าโอเคกูมีกูได้แล้วปัตมาป่วยไงวะน้องโอเคตอนนี้พันมาเลยอาปีป่าวน้องตอนนี้พันเลยไปสิบาเนาะจังนายปวดเชียร์เราตลอดป่าวได้ไหมเนาะไปสิบาเนี่ยลาวายเนี่ยก็ได้จังนายยังว่ายังนอนเนาะสิบไปบาเอาเลยป่วยอ่ะคุณจะหาชาลาอยู่ยามันได้ยังไงวะเนาะเอาเลยเราไปเนาะส่วนจะได้ยังดูว่ามาทำดูเรื่องเชื่อมในวาบีเอาเสร็จแล้วไปยาชีเกว่าเนาะยาชีSeven five bar, no. Today is Saturday. The low bar today, no. Double six, ma. Seven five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 .俺你的没表达叫我们去的，那俺你的呢？不管的，我不没有一年做的，做的多呢，交给我当表演。Seven five 吧。Seven five 吧。啊，这个没记下来。潘伯也开比外呢，潘那毛来面呢，毛来面潘那伯边的南亚西域。โบลูว่าป่วยมาแล้วนะปฐมสุยาชีตอนแรกที่ไปมอลแมนตี้อ่ะปฐมแพนตี้อ่ะเราดีดีอ่ะบ่เปล่าเงินเดือนเปลี่ยนไปบ่ถ้าเราจีเอ็มโบลูไปที่ไปเลยเนาะโอเคไม่เป็นไรเซเว่นไฟบ่เซเว่นไฟบ่เนาะไปเซเว่นมาดูได้ดูได้ถ้าเราเข้ามาเข้าไปเนาะต้องว่าจงเยาะเนาะกูคงขอจงเยาะตะเพ่ปาทุมาเลยยังยังมาทุดอกเฮ้ยเฮ้ยยัดเลยยัดเลยไม่ยาวJohnny ว่าเราเราปวดทุ่มเลยพาทุ่มมาเลยยังยังมาลาทุ่ยแต่เป๊ะไอ้ตรงอ่ะกูสะดุดได้ยาวไปเนาะตังกูเดียนจะได้ยาวมาเซเว่นสิบบาSeven ma. Seven, seven, seven. Not a pound, no? Rotted any amount. Seven, seven, seven. Six, seven, more.Okay.
7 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 7
ုနော်ဟုတ်ကဲ့ပါကောင်းကစာပေပိုက်မချော်ပြန်နော်အမှတ်7စစ်ပါဟုတ်ကဲ့ပါဟိုဒီစာပေပါဗျာငိမ့်အပေးနေပါတယ်ဟုတ်ကဲ့ဖိုက်စင်ဒုံဒုံဟဲ့ငိမ့်ရဟမ်ဟဲ့ငိမ့်ပါငိမ့်ဒုံဒီတုံးလောင်ကစတုတ်စကြည့်ရတော့ပါပဲတော်ဘူးအတင်းကတတရားစုဟဲ့ပါတယ်ဒုံနေဆယ်လောက်တော့ဘာလဲတကယ်ကောင်းတယ်ဗျာနော်ကိုယ်လေးတော့ကလည်းကန်တယ်လေနော်ဟုတ်ကဲ့ပါဘာကြောင့်လဲကျော်မရဘူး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 ဟုတ်ကဲ့ပါကိုစီတွေ7 7ပါတော်တင်စားပေးပါဗျာနော်ဟေးကြမမီယိုရန်တင်ဟာ750ပြီလို့ဟောပါတော့အမေရိကန်ကယ်လီဖိုးနီးယားမှာထုတ်ပါတယ်ဒီမှာတော့ထုတ်အောင်လို့750ရဒီစားချက်ရှိတယ်ဟောပါဆစ်ဆဲနော်ဥပြောင်းမမူပါဘူးနော်တပည့်တွေကိုထိုက်ဆင်းနေတယ်25ဟာလားအော်ဘူးတော့ပါပါနော်ဒီရဆောင်ပါလေ။ဟောမိုင်းမလာရပါလေပီဇာကမဟုတ်ဟုတ်ပါလေပထမဝဲပါအစာပွဲပထမဝဲပါနော်။ဆယ်ဘတ်ဖြစ်ပါနော်။ဟေးနောက်တော့လုံးကအစာပါလေဝါတာပါလေ။ဝါတာလည်းဘာဖြစ်ဒီကငါ့ကိုမထိဖို့ရေးကြီး။ဆယ်ဘတ်ဆယ်ဘတ်ပါနော်။အမှန်တော့ဒီထဲမှာစူတာမရှိတော့ဘူး။ဘာပြောတော့မသိဘူး။ဟောတော့ဘလောက်ကောင်းတယ်။ကဲမ7စပါဆရာလေးနဲ့ထိုင်နေရမဖြစ်သေးဘူးကွာเนาะဆရာလေးကဒူးနာနေလက်တော်မှာဒီလေးဖြိုးအားပေးပါเนาะဒီဘက်သူဒါကြုံမြော့တော်တယ်မှာဟိုဘက်ကက်ဘလူးဖို့တဲ့ចောင်းတာပါเนาะဟုတ်ကဲ့ပါဟုတ်ကဲ့ပါကြာပါပြီမပြလို့ဟုတ်ကဲ့ပါရှိပါနော်ဒီမှာပြောင်းဆိုင်တာပြောင်းနေအခုနော်ဒီကံနေကျွန်တော်ခုံးနေပါပြောင်းတော့နှစ်သင်းလုံးအားပေးမှာပါနော်အေးကောင်းပါလေကောင်းပါလေကောင်းတာကိုကြီးကောင်းတာ7 7ပါ7 7ပါနော်ဟုတ်တယ်ကွဲပြီးမတက်နိုင်ဘူးဆုံးဆုံးပါရှော့တရီပါနော်ကိုကိုအောင်ကျော်ဖြူရေဟုတ်ကဲ့ပါကိုစန်းတွဲလေးတွေပြန်သွားပါရေနော်ဝိုက်ရေနော်ပြန်ရေကိုကိုကိုစေဘမှာပါ7 over တော့ခဲ့ပြီဗျ။ဟုတ်ကဲ့ပါ။အော်။ဆက်လက်ပြီးတာဝန်တက်တယ်ဗျာ။ဘူတော်ကမိကြည့်တရားကထလာပါပြီ။မရှိဘူး။ဘူရကတူပါတူပါ။ဟေး7 over 7 over 7 over ဗျာ။အပွဲကတကယ်ကြည့်ကောင်းတယ်နော်ကောင်းပါပြီသုံးစမ်းအမမတက်ဘူးဆိုတာဒီနေ့တည်းနဲ့စီတာဘုရားရာပါတော်ပါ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 
တာကျွန်တော်ပြောလို့ပဲเนาะလူတွေကဥပြောင်းကလန်နှစ်သိန်းချတယ်ဆိုရင်ကြည့်မကောင်းလို့ပြောကြတယ်ဒါဒီကိုကကိုရကိုတဲ့စုကိုယူရမှာပဲเนาะခွဲယူရမလို့နှစ်သိန်းလုံးอ่ะအဲ့တော့စူးစားကြမှာပဲနှစ်သိန်းလုံးอ่ะเนาะစုကြီးကလည်းကွာတယ်ပဲเนาะသိန်းစိမ့်နဲ့15သိန်းနဲ့ဆိုတာเนาะပထမစုရတဲ့အတင်ကတော့ပတ်စံပို့တော့ရတာပဲเนาะ7 8ပါ7 8ပါအများတို့ခွဲယူလို့ရတယ်ခွဲယူဟုတ်ကဲ့ပါမမန်လေးနော်အားပေးပါဇဘုံတော်ရှိတယ်ဦးလေးရဦးလေးစဘာပေးရစဘာပေးပဲနော်ချပါမယ်ဘုရားကမတူအေးအော်ဖြစ်သွားရေနော်ဟိုတဲရဲ့ခရောတော့ပိုက်မကျော်ဗျအေးအော်ပါဗျာရှင်းမတူလိုက်နော်အေးအော်ပါမတူအေးအော်ပါနော်အေးအော်တော့တွေးတလို့ကြတယ်နော်哎哦吧喏哦哎哦吧哎哦吧哎哦吧好的吧喏你回家了这个数据啊都不要故意就在上面没抽吧喏这个都不要你吧喏他妈都在不要吧这个没有没有ပါကူဆောင်ရလေတလက်သူကတော့ကြည့်ကောင်းလာတယ်ကိုရနော်အဲ့ဒါကကြည့်ကောင်းလဲဆိုရင်လိုက်အောင် share လေးနဲ့အပေးပါအသေးလေးပေးပြီးတော့အသေးလေးပေးပါဟာဒူမောင်ကိုကောင်းတော့ပါ39အတွက်ကျွန်တော်တော့ပါဆက်ကိုပြောပြီးကြောင်းတော့တော့တော့တေးနိုင်မောင်ဟုတ်ကဲ့ပါနိုင်မောင်ဟေးနိုင်မောင်我就給了他一個。好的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 。好မတန်းအိတ်ဖြစ်သွားရောနော်အိတ်ဖြစ်သွားပါရောဖြစ်သွားလက်အိတ်ပါရာလူပေါ်ဟုတ်ကဲ့ဝိုင်းအမ်ခင်းဟုတ်ကဲ့ပြာပြာသူကလာမယ်ကိုပါတယ်ကိုကိုရေးတက်တဲ့အတင်းမှာအပီစော်ရီပြာဝေးဝေးပါတယ်ဘာကဲနေကြောအိတ်တမ်းပါမိတော်ကိုလေးအပေးပါဗျာဘာကဲမရသေးကိုရူးကျွန်တော်တစ်ချိန်ခေါ်မယ်ခဏထိုင်မယ်အဲ့လိုပြောတော့တနိုင်ငံလုံးကအဲ့လိုအကောင်းဆုံးသိလို့အဲ့လိုပြောလို့မရဘူးဒါပိုက်မနှိပ်တယ်ဒါပိုက်မြင့်နော်ပိုက်နှိပ်ငါးပဲနှိပ်မှသလဲတကယ်ကောင်းတဲ့လူရှိပါတော့ခက်တယ်နော်ဒါအဖိုက်နိုင်ဖြစ်တဲ့အတွက်နော်မဲလို့တော့မရဘူးဗျာ ဟုတ်တယ်ဖိုးသေးခရူကတခါကျမှန်လိုက်အဲကျွန်တော်ခရူသမိုင်းဓာတ်ချောက်တာကျွန်တော်ဓာတ်တွေကျိုးတယ်ဓမီတွေမှန်တယ်ဟုတ်ကဲ့ပါဒီပါကြီးဟုတ်တယ်ဗျာเนาะဘာပြီးရှင်းမှာ3ယောက်ပြည့်ဗျာတော့ဘာတော့3ယောက်မအိတ်ကြမှာရာဘောတော်ဒီတော့ဆက်ရိုင်းနေတိုင်းတယ်နော်ဘောကိုခလိုလေးကိုဆယ်ရက်ဘူကောပါနော်တကယ်ပါလေစိုးရပါလေလက်အိတ်ပါလက်အိတ်စပါရောဆယ်ရက်မနော်ပါလေလက်အိတ်ပါဗျ好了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 好
OK 吧，姑娘，多少人呢？အမေလက်အိပ်ပါလက်အိပ်ပါလက်စပတ်တကောကင်းနော်မင်္ဂလာပါညီနော်အဲ့အဲ့ဘူကိုမှာပဲနော်ဘူကိုကဘူကိုမှာအိပ်လက်ပါကြည့်ပါပဲ။ကိုမျိုးမင်းသားမင်္ဂလာပါဗျာနော်။ကြည့်ပါပဲ။အားလုံး 1 point fight ကြီးအားလုံးပဲမင်္ဂလာပါဗျာ။တော်တယ်ဟုတ်ပါဗျာ။တော်တယ်စားပေးပါ။အိတ်တမ်းပါဗျာနော်။ကြော်ကြီး9တမ်းပါဗျာနော်။9တမ်းဖြစ်သွားတယ်ဖောင်းသွားတယ်ဗျာနော်။ကြောင်သားတော့9တမ်းပါဗျာနော်။ဆယ်ကြော်မျိုးတော့ဒီပါပဲနော်ဘူကောဆိုတာနံပါတ်3ပါပဲနိုင်တက်မအဲ့ဒါကြောင့်ရမပြောရပါဘူးနော်ဟေးဘယ်ဘယ်ဘာဒီဘာဒီပြန်တော့တော့ကဲဟေးဘာလာဘာလာဘူကောကတော့မနော်ဘူတဲ့တော့ကိုယ်တိုင်းဆယ်ပြီးကိုယ်တိုင်းကျင်းပြီးကိုယ်တိုင်းကျန်တော့တာကနော်လက်နိုင်ပါဟုတ်ကဲ့ပါကိုမင်းကိုဝနစားလေစားလို့ပဲစားတော့တယ်ကိုမင်းဟုတ်ကဲ့ပါဟုတ်ပါဘူးကိုမင်းကိုနညာဘက်ကိုစားရနော်ညာတော့ပြင်ပြန်လာပြီလက်နိုင်ပါနိုင်လက်ပါနိုင်လက်ပါဟိုကန်စီအတေးရထိုင်းမှာခတ်ပါတယ်เนาะထိုင်းမှာပါထိုင်းနိုင်ငံရောက်နေအကြာကျန်တဲ့တေးရဟောပါလေအဒီသူဆိုရင်တော့နင်းနေတဲ့ပြူလို့ဘသူစနေတော့ကြာပါလေလက်နိုင်ပါစားပစ်ချင်းပါနော်လက်နိုင်ပါကြော်ကြီးကြော်ကြီးပါဟုတ်ကဲ့ကိုစောရေအားပေးပါနော်နောက်တော့တင်းတော့ပထမရလာမှန်မှန်တော့တကယ်ဘယ်တင်းရမလဲဆိုတာခံမှန်းလို့မရဘူးနော်ဟုတ်လားလက်နိုင်ပါဟုတ်လားကိုချစ်တို့ဘောပြားเลเวล9ป่ะเนาะโอเคปรมาปวยก็มาปี้ได้อ่ะเนาะปรมาปวยเหมือนกันเนาะปรมาปวยก็มาปี้ได้ป่ะဝေးပါလေ9တွဲပါနောက်ကိုတူရမရှိဘူးတော်တော်တင်းတယ်ဒီတဲ့ဒါပဲကြောင်းဆက်လို့ဆက်ဒုငါနေတော့တက်မသေးပါဘူးဘူကိုကောင်းလေကောင်းလေပါဆယ်ရဆယ်လာပဲနော်ဆယ်လေကွာမလျော့ပဲနဲ့ပူပြီးတော့ပြင်းထလာတွေ့ပူတဲ့ခံစားတွေ့နိုင်ပါနိုင်ပါမမပွဲတင်လာပါဘယ်လိုလဲဒီကတ်ချင်းချက်လာပါဟုတ်တယ်လေပူပြီးရောနိုင်တွေ့ပါလက်တွဲပါဗျာနော်လက်တွဲပါဗျာမှန်လေးတက်ကုန်ပါပြီနော်ခြေထောက်တင်နေလေလိုက်ကန်ကုန်ပြီဗျာဟောရေဘလောက်ပါလဲပရမသူသိမ့်စိတ်ပါ
ก็นี่มันอะไรยิ้มไม่เหนียวหัวก้องหัวก้องอะไรนะหัวก้องอะไรนะตู้เล็บอ่ะเก็บมาดูชมดูเลยนะครับดูน่ารักเลยนะคุณน้องไล่เด็กชิ้นมาดิมาเรื่อยๆเดี๋ยวเดี๋ยวจะต้องกูแกใช้เลี้ยวอยู่อ่ะต้องกูไปอ่ะคุณยิ้มไปเปล่าคุณแม่ตุ๋ยเนาะโอเคสองเงินเลยเนาะช่วยย่าเราเสียเราตั้งมุ้งเสียเราเนี่ยเราจะมาเนี่ยนี่จะที่ลงมาพูดเนาะช่วยย่าช่วยย่าช่วยย่าไปเสร็จก็เสร็จแล้วนะเสร็จแล้วจ้วยจ้ามาอัลลอฮ์เฮ้ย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 จะบอกเนี่ยเลยว่าเนี่ยเลยมาเลยก็เดียวเองจะบอกว่าแต่ชิ้นต้องสุยามาก้อยเล็กพี่ตัวใหญ่เนาะจะป่วยมั้ง1 point ผิดตัวเนาะเพราะว่าเนี่ยอากาศร้อนสูงกูชุดที่อยู่ไปดิเนี่ยฮอกเกอร์อีเดียฮะแต่กูชุดที่อยู่อากาศร้อนสูงไปแล้วเนาะพี่ว่าทำไปแบบนี้นะกูเนี่ยใครเนี่ยตาแก่ก็แบบชีวิตเราไม่หมดจริงเนาะไหวไหมกูไฟไหนกันมันรวยกว่าเนาะกูจะใส่ไอ้ตรงนั้นแหละไฟไหนจะตัวอากาศไว้ชื่ออันไหนจะไม่ชื่อเลยเอาล่ะโจครูก็มาป่วยไงแต่ป่วยมาเนาะเนาะอุปยองคาเวตินเนี่ยเราอุปยองกาจีตินเวตินอ่ะไหนล่ะไปเนาะ W4 เตจ้องนะเนาะแจปาวรุอตินอ่ะเนาะป่วยไงแต่ป่วยเราอนันยาชื่อตัวละဖြစ်ပါတယ်ดุริยาป่วยเลยเสร็จแล้วอาไปจะวางกันเนาะเจตุอายติมาเลยโอเคป่ะโอเคโอเคเดี๋ยวပြောလိုက်ပါမယ်เนาะဒီဘွဲကိုဒီပြန်ချက်ပေါက်တဲ့လဲပေးပါကိုတယောက်ကတို့ရမှာတော့တွတ်ပြန်